တူဖို့တူဖို့တန်စင်တွေနဲ့အတူဒါတကြံရဲ့အမွှေးတက်တွေတဖန်ပြန်လဲဝင်ရောက်လာပြီဖြစ်ပါတယ်။တပေါင်းတကူမိုးသားကျူးဆိုတဲ့အတိုင်းတပေါင်းကုန်တကူလာရောက်ခန့်ရင်တော့မိုးသားတိမ်လေးတို့မြင်လာရပြီပဲဖြစ်ပါတယ်။ရာသီအချိန်ကာလရော့ဟောင်းတွေကျွေးရွက်သက်တွေဝေဖို့အစာပြိုးနေတဲ့ကာလဖြစ်ပါတယ်။ဘဝဝင်နေမင်းနဲ့အပြန်တောက်ပနေတဲ့ငူဝါပန်းတွေကဒူးလာတကြံကိုကြိုးစိုးနိုင်ကြပေမဲ့ရွှေပတောက်တွေအပြန်ဆိုင်ပွင့်ဖို့မိုးရေဇက်တွေကိုစောင့်မျှော်ရတာဖြစ်ပါတယ်။ဒီနေ့မှတလမှ3ရက်သာပူးပွင့်ကုန်ကြတဲ့ပတောက်ပန်းတို့ပွင့်လာပြီးဆိုတာနဲ့တံပိုးဓာလှူဓာမျိုးတွေဥကောင်းပေါ်မှာမျက်မျက်နုံးနုံးနဲ့ပန်းစင်ဓာမျိုးတွေလောက်ကြပါတယ်။ပတောက်ရနံ့တောပန်းရနံ့ခန်းကော်ရနံ့တွေနဲ့အတူပန်းပေါင်းစုံရနံ့တွေနဲ့တင့်တယ်လှပကြပါတယ်။မြန်မာနိုင်ငံမှာဒဂူလာရောက်တိုင်းကျင်းပဆင်နွှဲလေးရှိခဲ့တဲ့မဟာတကြံတမိုင်းကြောင်းအရာတွေအမျိုးမျိုးရှိနေပါတယ်။တချို့ကဒကောင်းခေတ်ကစတင်ကျင်းပလာတယ်လို့ဆိုကြသလိုပုဂံခေတ်ကစတင်ကျင်းပတယ်လို့လည်းဆိုကြပါတယ်။မြို့တို့ပင်ဆိုသေးကောင်းမူမြမယူရတကြံရဲ့ဝိသေသလက္ခဏာရှိနေပြီးသားဖြစ်ပါတယ်။အခုဆိုရင်တော့ရာစုနှစ်ပေါင်းများစွာတကြံကာလကြာမြင့်ခဲ့ပြီးဖြစ်ပါတယ်။မြန်မာတို့နဲ့ဘာသာတူယဉ်ကျေးမှုတူတဲ့ထိုင်းနိုင်ငံမှာလည်းတကြံပွဲတော်ကအထင်ကရဖြစ်ခဲ့ပါတယ်။ထိုင်းနိုင်ငံကတကြံပွဲတော်ကိုထိုင်းနိုင်ငံရဲ့ရူရယဉ်ကျေးမှုအဖြစ် UNESCO ကလက်ခံလိုက်ပါတယ်။တကြံပွဲတော်ဆိုတာမြန်မာထိုင်းပါဝင်ဗီယက်နမ်၊ကမ်ဘောဒီးယားစတဲ့အရှေ့တောင်အာရှနိုင်ငံတွေမှာလည်းကျင်းပကြသလိုအိန္ဒိချင်းတရုတ်နိုင်ငံကယူနန်ပြည်နယ်မှာလည်းကျင်းပပါတယ်ယူနန်ပြည်နယ်အတွင်းမှာကျင်းပတဲ့တကြံပွဲတော်ကာလဆိုရင်တရုတ်နိုင်ငံရဲ့ဒေသအသီးသီးကဧည့်သည်တွေဟာယူနန်ကိုရောက်ရှိလာကြပြီးဒေသခံတွေနဲ့အတူရေပတ်ကစားခြင်းကိုဆင်နွှဲခဲ့ကြတာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာတကြံပွဲတော်ဆင်နွှဲတဲ့အချိန်ဟာပိတ်ရက်ရှိအနားယူရတဲ့ကာလဖြစ်တာကြောင့်ကလေးလူငယ်လူကြီးအကုန်လုံးမိသားစုတွေနဲ့ပျော်ရွှင်ကြတဲ့အချိန်ကာလဖြစ်ပါတယ်။အတာတကြံရေသပင်ပွဲတော်ကိုတော်ရော့မျိုးပါမကြမ်းစီကားဆုံးအကြီးကျယ်အခမ်းအနားဆုံးကျင်းပကြပါတယ်။ရေခေတ်ကာလတပြေကနက်ဝေဖလားကိုအသွုံမြူရေကစားကြတယ်လို့ဆိုပေမဲ့ဒီနောက်ပိုင်းတွေမှာတော့ခင်းနဲ့အညီမြန်မာနှစ်တကူပွဲတော်ကိုကျင်းပနေကြပါတယ်။မန္တက်တွေပေါ်မှာပြူပြူလေးတွေကတကြံရင်အကနဲ့ကားပြဖြော်ပြကြမန္တက်အောက်ကဆူရွှဲနေတဲ့ရေတွေထဲမှာကောက်ခုံမြူးမြူးပျော်ရှင်ကြပါတယ်ဥပုပ်တရင်တိဆောက်သူတွေအလူတန်းတွေပြုတ်လုတ်သူတွေနဲ့အလွန်စီကားတဲ့ကာလလို့ဆိုနိုင်ပါတယ်အချိန်ရာသီတွေတရွေ့ရွေ့သွားနေတဲ့လောကကြီးထဲမှာလူတိုင်းပျော်ရွှင်ဆွံ့နေကြတဲ့အတာတကြံကတော့ဘလို့အခက်ခဲတွေရှိပါစေလူတိုင်းရဲ့နှလုံးသားထဲမှာထောက်ဝင်ကိန်းအောင်နေတဲ့ပွဲတော်ဖြစ်ပါတယ်Yeah.